ော်မှာကောင်းကြီးမင်္ဂလာအများရှိပါတယ်ဒီနေ့အမှုတော်ဆောင်ဒီများပေါ်လာဖို့ရန်အတွက်တော်လကောင်းဘုရားသခင်ကသူ့ရဲ့ training တွေကိုပေးတဲ့အခါမှာဒီနေ့ medical background ကလာတဲ့ဒီနေ့ကျွန်တော်တို့ဒေါက်တာတန်ဝင်းပေါ့နော်ကျွန်တော်တို့မြန်မာပြည်မှာသူဆရာဝန်တယောက်လောက်ခဲ့တယ်ဩစတြေးလျရောက်တဲ့အခါမှာပြန်လဲပြမဖြေဆိုခြင်းနဲ့သူဆက်လက်လှုပ်တိုင်တဲ့အချိန်မှာပဲစံစာကြောင်တက်ပြီးတော့မှအခု pathologist တယောက်အဖြစ် celebrate မှာ part time အလုပ်ကိုဝင်နေဒါအပြင်ကိုအချိန်ပြည့်ကျန်းစာကြောင်လဲတက်နေလဲရှိတယ်ဒီနေ့ Sina Serve Your Neighbor Australia ရဲ့ဒီ one of the directors ပေါ့နော်သူတာဝန်ယူပြီးတော့မှဦးဆောင်ပေးလဲရှိတဲ့အခါမှာဒီနေ့သူခံစားရတဲ့ကောင်းကြီးမင်္ဂလာတွေအများကြီးရှိတဲ့အကြောင်းကိုသူကိုယ်တိုင်သက်သေခံခြင်းနှုတ်ကပတ်တော်ဝေငှခြင်းစီစဉ်ဖြစ်တဲ့အကြောင်းဂျေစုကိုအထူးခံစားရတဲ့ဘုရားရဲ့မေတ္တာကိုအပြည့်အဝခံစားရတဲ့ဒေါက်တာပီတာတန်ဝင်းလက်ခုပ်တီးကျေးဇူးကြောင်းအားလုံးပဲမင်္ဂလာပါ How are we? Very good, thank you. ကျွန်တော်တို့ဒီနှုတ်ဆက်ခြင်းနဲ့ပတ်သက်လို့ပေါ့နော်ကျွန်တော်အများအားဒီဆရာကပြောတယ်ဒီနေ့ပေါ့နော်ဘုရားရဲ့နှုတ်ကပတ်တော်ဝင်များပေးဖို့ရှိတယ်ဆိုတော့ဘုရားကိုကျေးဇူးတော်ချီးမွမ်းတယ်ဒီဟာလေးမစခင်မှာကျွန်တော်ကျေးဇူးတင်သင့်တဲ့သူတွေကျွန်တော်ကျေးဇူးတင်ခြင်းတယ်လို့ကျွန်တော်ရဲ့မိဘကျွန်တော်ဘုရားကိုကျေးဇူးတင်တယ်ကျွန်တော်မိဘနှစ်ပါးကျွန်တော်ကိုယုံကြည်ခြင်းလမ်းကြောင်းထဲမှာနော်ထည့်ထားတဲ့မိဘနှစ်ပါးကိုသူပဲကျေးဇူးတင်လို့ကျွန်တော်ရဲ့တင်ဆရာမြင်ဆရာတွေတို့သဖြင့်ကျွန်တော်ကိုတောင်ကူနှစ်ချင်းတင်တော်စန်တစုဆရာမဆရာမမျိုးမီဆရာမဒေစီနဲ့ဆရာဦးအောင်ငိမ့်ကျွန်တော်ဘယ်တော့မှမမေ့ဘူးသူတို့ရဲ့နာမည်တွေသူတို့ရဲ့မျိုးစေ့တွေဟာအချိန်တန်တဲ့ခါမှာအသီးသီးလာခြင်းဖြစ်တယ်ဆရာမတော်မီမီပြောကျွန်တော်ရဲ့ဒီတင်တော်မှာရှိတဲ့တင်ဆရာမြင်ဆရာနှစ်ပါးဖြစ်တဲ့ဆရာရှိန်းနဲ့ဆရာမထူရာယေရှုနာမတော်၌ကျွန်တော်ကျေးဇူးတင်ကြောင်းဦးစွာပြောလိုပါတယ်လို့တင်တော်ကိုလည်းသူပဲကျေးဇူးတင်တယ်သင်းတော်ကကျွန်တော်တို့မိသားစုရဲ့မိသားစုအကြီးကြီးပဲဖြစ်တယ်လို့ဒီကြောင့်မူသင်းတော်ကိုလည်းသူပဲယေရှုနာမတော်၌ယေရှုတင်လေဒီ connection ဆိုတဲ့ဟာလေးကိုကျွန်တော်เนาะပြင်ဆင်ထားပါတယ်လို့ကျွန်တော်တို့ဒီခုဆိုလို့ရှိရင်ကျွန်တော်အားလုံးသိတယ်ကျွန်တော်ဒီ program bulletin လေးတွေကျွန်တော်ရဲ့ Sunday school clay တွေ youth တွေเนาะသူတို့တွေလက်ကမ်းဝေစဝေပေးနေပြီသူတို့မျက်နှာလေးကျွန်တော်ကြည့်ရသူက good morning uncle how are you သူတို့နှုတ်ဆက်ကြတဲ့အခါမှာတကယ်ပဲဘုရားကိုကျေးဇူးတင်တယ်ကလေးကသူတို့တွေဒီမှာပျော်နေတာကျွန်တော်တွေ့တဲ့ခါမှာဘုရားကိုကျေးဇူးတင်တယ်သူတို့ရဲ့ secure ဖြစ်တဲ့နေရာဖြစ်တယ်ကလေးကတော့ရှင်းတယ်လူကြီးလို့မဟုတ်ဘူးသူတို့ secure ဖြစ်တဲ့နေရာမှာသူတို့ပျော်တာဖြစ်တယ်ဒါကကျွန်တော်ဒီနေ့ခံစားရတဲ့ကောင်းကြီးဖြစ်တဲ့အပစင်လဲကျွန်တော်ဒါကိုအမြဲတမ်းဘုရားကိုကျေးဇူးတင်တယ်ပေါ့နော်ဒုတိယအချက်အနေနဲ့ကကျွန်တော်ခုဆိုရင် part time လုပ်တဲ့ခါကျတခါလေးအားတဲ့ခါမှာကျွန်တော်မျိုးသမီးကိုကျွန်တော်ခုပြီးတော့ဈေးတွေပါလိုက်ဝယ်ပေးရတယ်ကျွန်တော် wool wool ဆိုနော်ခိုးဆိုကျွန်တော်ဈေးတွေဝယ်ပြီးတဲ့ခါမှာကျွန်တော် check out counter ပတ်စံပေးကန်နီးမှာအမျိုးသမီးငယ်လေးတွေအများနဲ့နှုတ်ဆက်တယ်နော်ဒီ hi how are you ဆိုပြီးသူတို့နှုတ်ဆက်လေးရှိတယ်ဒါသူတို့ရဲ့ part of the training ပေါ့နော်အဲ့ဒါကိုကျွန်တော်ကြည့်တဲ့ခါမှာအော် okay ပေါ့အဲ့ဒါကျွန်တော်လဲ I'm good ပေါ့နောက်တစ်ခါကျွန်တော်ပြန်စမ်းသပ်ကြည့်တယ် hi how are you ဆိုကျွန်တော် yes I'm good how are you လို့ပြန်ပြောတဲ့ခါမှာတစ်ခါတည်းကျရင် reply ပြန်မလာဘူးဒါသူတို့ကိုကျွန်တော် criticize လို့ဆိုမှာသူတို့ရဲ့ part of the training ဖြစ်တယ် part of their job ဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ပြောချင်တာကျွန်တော်တို့နှုတ်ဆက်တယ်ခုနလေးဆရာရှင်က how are you မင်္ဂလာပါကျွန်တော်တယောက်တယောက်နှုတ်ဆက်ကြတယ်နှုတ်ဆက်ခြင်းကသိလို့နှုတ်ဆက်ကြတယ်မသိပေမဲ့လည်းကျွန်တော်တို့ကြိုးစိုးတယ်နှုတ်ဆက်တယ်ဒီနေ့မနေ့ဆိုလဲ membership တွေကျွန်တော်ကြိုးစိုးကြတော့ဒါပေမဲ့ကျွန်တော်တို့ are we really connect each other ပေါ့နော်အဲ့ဒီမိကုံတွေကျွန်တော်ကောင်းနေမှာရှိလားကျွန်တော်တို့သိရနော်ဒီသင်းတော်မှာလာတဲ့လူတယောက်ချင်းချင်းသိရဒါပေမဲ့တယောက်နဲ့တယောက်ယင်းဤကျွမ်းဝင်ခြင်းနဲ့ connect ဖြစ်ခြင်းမှာကြတော့အနေငယ်ကျွန်တော်မိကွန်းမေးစရာဖြစ်လာပါနော်ဒါအရှင်းဆုံးဖြစ်တယ်ကျွန်တော်လင်မယားတွေကိုကျွန်တော်မပြောဘူးခု level ပဲလက်ရပဲလှည့်ကြည့်လိုက်ပါလှည့်ကြည့်သူတို့သိလားကျွန်တော်သိရနော်ကျွန်တော်တို့တယောက်နဲ့တယောက်တကယ်ယင်းဤကျွမ်းဝင်ခြင်းရှိသလားရှိရဆိုရင်သူတို့ဘာကြိုက်တယ်ဆိုတော့ကိုသိရမယ်သူတို့ဘာမကြိုက်တဲ့ဆိုတော့ကိုသိရမယ်ကျွန်တော်ပြောချင်တဲ့ point ကိုသိရနော်ကျွန်တော်ပြောချင်တာကျွန်တော်တို့သိတယ်ဒါပေမဲ့ကျွန်တော်တို့ connection ဘက်မှာကြတော့အရန်မရှိဘူးသူတို့မွေးနေ့မေးကြည့်တယ်မသိဘူးဒီအကြောင်းအရာလေးကကျွန်တော် senior youth class မှာကျွန်တော်အရင်ပြောထားပြီးဖြစ်တယ်သူတို့ကိုကျွန်တော်မေးကြည့်တယ်သူတို့တချို့
ကျွန်တော်စဉ်းစားဘူးလားအเจ้าညာရှိတယ်ကျွန်တော်ကလူဖြစ်တဲ့ခါမှာ connect လုပ်ချင်တယ်ဒါပေမဲ့သူစီမှာလည်းအဲ့ဒီလိုမျိုးစင်ကတ်တွေရှိရယ် passport တွေရှိရယ်အဲ့ဒါကိုဒီနေ့ကျွန်တော်ပြောသွားမှာဖြစ်တယ်အဲ့လို OK ခုနကတမိငယ် praise ဖတ်သွားတယ်ဟာနော်အားလုံးသိတဲ့ silent tick တက်ကနေတုံးထိဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာကတစ်နှစ်ခါခွေရနေပြီးတော့တုံးထိဖြစ်တယ်အားလု
Pin the bear, yan, general tea, who might be a tea, yan, she, a pin, she, no, a jetty, we sound here, pinch, a jake gown, a pinch in general, the poor jar. To the Mahaji Mazoe, no, a jake gown, yan, Nipura, Kajano, a jay agubin, the Majaro, a pin, tidy, a yam yar, I got, take you, who packed the Duama Betti. Why, Mazo, a jake gown, a good general, when Nali, she, no? Eddie, a pin, ga, general Sennamazo, a tea, yet, where? Three sunny to a south to Pire. သူတို့တိတ်ဆန်နေအဲ့မှာနေလို့ရတယ်ပြီးတော့ကျွန်တော်တို့အရှိတ်ခူလို့ရတယ်သူတယောက်တည်းအောင်မြင်နေတာမဟုတ်ဘူးသူ့အပြင်သူတစ်ပါးကိုလည်းကောင်းကြီးဖြစ်တာဖြစ်တယ်ဒီနေ့ကျွန်တော်ပြောမယ့်အဓိကချက်ကလည်းအဲ့ဒါဖြစ်ကျွန်တော်တို့တယောက်တည်းရနေတာမဟုတ်ဘူးကျွန်တော်တို့အပြင်သူတစ်ပါးကိုကျွန်တော်တို့ရရှိခြင်းဆိုတဲ့အကြောင်းရင်းဖြစ်တယ်ကျွန်တော်တို့အပြင်တစ်ပင်ကအဲ့လိုကြီးထွားလာတာကိ
ဒီမြေကြီးပေါ်နဲ့တက်လာတဲ့အမြင့်ကိုကျွန်တော်တို့အရန်ကြိုက်တယ်ဒါပေမဲ့ကျွန်တော်တို့မမြင်ရတဲ့အပိုင်းကိုကျွန်တော်တို့တခါတည်းကြိုက်မိတတ်တယ်အပင်တပင်ဟာဒီလိုဝေဝေဆာဆာဖြစ်လာဖို့အတွက်သူ့ရဲ့အမြင့်ကရေတောင်းမြင့်ကိုကွန်နက်လုပ်ထားတယ်အဲ့လိုပဲအဆောင်တစ်ခုကမြင်လာလေလေကျွန်တော်တို့ဖောင်ဒေးရှင်းကနက်လေလေပဲဖြစ်တယ်ကျွန်တော်တို့ကအောင်မြင်ခြင်းလူတယောက်အောင်မြင်လာပြီဆ
mean jing jono pyo ma ma hobu takhin phaya shi no jano yong ji ko kwe ni de phaya shi ma jano ro aw mien jin atat da wo jano pyo twa lo de lo a ra phaya shi ma jano ro yat ti jin phaya shi ma phaya ye atong khan jin atong wen jin so de po ma mu ti pyo aw mien jin ko jano pyo ma phit de jano ro a lo aw mien ni de mi da su atat da ri jano ti de kha ma jano ro a ja de dai mae jano ro ma mien ya da ga သူတို့ရဲ့ကွန်နက်လောက်တာသူတို့ဖျားနဲ့ဘယ်လောက်အချိန်ပေးထားလဲအဆောက်အုံတစ်ခုကခုနကျွန်တော်ပြောမြင့်လီလီဖောင်ဒေးရှင်းနဲ့လီလီဖြစ်တယ်ယေရှုဖျားနဲ့ကျွန်တော်တို့သခင်ယေရှုနဲ့ကျွန်တော်တို့ဆက်လီလီကျွန်တော်တို့လူမြင်ရတဲ့အောင်မြင်ခြင်းရှိလီလီကျွန်တော်တို့ကဖျားနဲ့ ပြောင်းရွှေ့နေနိုင်တာလေအချိန်၄တိုင်းမှာသူဘာလို့ကျေးဇူးတော်ချီးမွမ်းနိုင်လဲဆိုတာကအရေးကြီးတယ်ကျွန်တော်တို့ခရစ်ယာန်ဖြစ်လို့ဘုရားကပြောတဲ့ဒုက္ခဆင်းရဲတွေ့မယ်ငါကလောကအောင်ပြီလူတိုင်းလောကအရာမှာအောင်မြင်ခြင်းမအောင်မြင်မယ်ဆုံးရှုံးမှုတွေလူတွေဖြစ်တယ်ဒါပေမဲ့တခုထူးခြားတာပါလေလဲပေမဲ့သူတို့အမြဲတမ်းပြန်ထားတယ်လဲပေမဲ့သူတို့အမြဲတမ်းပြန်ထားကျွန်တော်ကျမ်းပြတ်လေးတခုဖတ
ငယ်ရှိခုနှစ်နဲ့ရှစ်ဖြစ်ပါတယ်လို့ယေရမိအနာဂတ်ကျမ်းအခန်းကြီး16ငယ်9ကနေရှစ်ကိုကျွန်တော်ဖတ်လို့ပါတယ်လို့ထာဝရဘုရားကိုကိုးစားတော်သူထာဝရဘုရားကိုမိမိကိုးစားရအကြောင်းဖြစ်စေတော်သူသည်ကောင်းကြီးမြင်လာကိုခံအပ်တော်သူဖြစ်၏ထိုသူသည်ကယေရှိတော်ရ၌ဆက်၍မျက်နှာမှာအမြင့်ဖြာသည်ဖြင့် ပူတော်အချိန်ရောက်ကြောင်းကိုမသိအဲ့ဒီမှာအရေးကြီးရနော်ဖျားသခင်ကိုကိုးစားတဲ့လူကမင်္ဂလာရှိတယ်သူကလည်းအမြင့်ဖျားတယ်ဒါပေမဲ့ပူတဲ့အချိန်ကျွန်တော်တို့ခရိယန်သက်တာမှာကျွန်တော်တို့ဒုက္ခနော်ပူအိုက်တဲ့အချိန်ကျွန်တော်တို့မလိုချင်တာရတဲ့အချိန်တွေရှိတယ်အဲ့ဒါကိုသူမသိဘူးအရွယ်မညွန်းနှံမိုးခေါင်တော်ကာလနဲ့ဆုံးစရာမရှိပဲအစင်မြဲအသီးကိုတိတတ်တော်ပင်နဲ့တူတယ်တဲ့ ဘုရားကရှင်းရှင်းလေးပဲကျွန်တော်တို့သူ့ကိုယုံကြည်လို့ကျွန်တော်အားလုံးအစဉ်ပြေမယ်လို့သူမပြောတာဘူးဒါပေမဲ့သူ့ကိုယုံကြည်တယ်သူနဲ့ဆက်ထားတဲ့အတွက်ကျွန်တော်တို့နွေရာသီမှာပဲဖြစ်ဖြစ်၆သူရဲ့ခါမှာဖြစ်ဆုံးရှုံးတဲ့ခါမှာဖြစ်ဖြစ်လဲတဲ့ခါမှာဖြစ်ဖြစ်ဘာပေမဲ့အမြဲတမ်းသူနဲ့ဆက်ထားတဲ့အတွက်ကောင်းကြီးရတယ်အမြဲတမ်းအသီးကိုတည်နိုင်တာဖြစ်တယ်လို့ ပြီးတော့ကျွန်တော်ဘာတွေးမိလဲနော်ဒီကနေ့ပတ်သက်ပြီးဆက်တွေးတဲ့ခါမှာကျွန်တော်ဥပမာလေးတစ်ခုပေးခြင်းတယ်ကျွန်တော်တို့ရဲ့ခရိယန်အသက်တာယက်တီခြင်းဟာကျွန်တော်သဲခန္ဓာရဲ့မှာဆိုရင်သဲခန္ဓာရဲ့မှာလမ်းလျှောက်တဲ့လူကကျွန်တော်တို့ဘာကိုမျှော်လင့်လဲအိုဝိဇ္ဇကိုမျှော်လင့်တယ်ဒီအိုဝိဇ္ဇရောက်တဲ့အတိသူတို့ခီးသွားတယ်ဘာဖြစ်လို့အိုဝိဇ္ဇကျွန်တော်ရဲ့အသက်တာအိုဝိဇ္
pulang pulang ni macam, dah macam mana tetap amiran fresh, amiran supply water supply, amiran apa, amiran aje go pinai ni. Arah ni macam apa bu? Eri tegan ni ni, macam mana ruya buat ada wen lara luar itu, macam mana ruya pakau ni go pinai le, macam mana masih aje, terus dah steep ni macam, no dehydrate ni macam, terus aje go macam mana ruya pinai ni, biar rest. Pembangsa kita la jarak cini mal. Airi rest, kucenru, airi uze kape pinai macam ni. Biro pen asal tau, aku luno supply recharge pen lopi leda pin itu pen kisah tu. Cenru pihau cina apa le? Cenru pihau siya kau ni jarak, cenru tu lepas aku kau ni pen cipu, tu ye cipar le. Cenru ada ye, puno. Cenru ini connection apa tu lo? Living water cang ku, senarai kama. Piyaya betar eh living water. Nampaknya bijo senjain eh piyaga jenogu. Jauhalun ti de selain, no jenazah dega. Cijat dekune jenogu. Jangan bijo tuntem barelu. Si mari mudminge jauhalun ti de. Si orang kanji lihat ma bare. Tuga halun ti de tuga lusi ma pisir lusi, no pide. Jeno apa nampaknya lu? Anak mienan jangan bijo tu de bau pilih si. Jangan nampu besi elu. Luga ti de apa nene? Luma ti de apa? Nak ku bersih, piaga lor kong long di. Ani mewut bingai, ludi dia mesti ku culun thare mewut bingai. Ano lusi ma tu ni nama ni apa? Tu tiaw teh jilang kat ni kencang drama. Ani ma Yesus ga, Yura piya ni biro, Galilea piu dua budwe, Shemari piu piat apa je? Ni ado apa? Shemari piu Yura ni ma piat je ni tu, pa biro dua le. Time Yesus ga lor, tu ye, ani ma tu takhare tu ye plan, tu ye desire bale. Tularaga, yura muda terkurem hobi, terpaham muda terlepas. Air ma, sen-sen, popiare. Ezalanga alung di bidap je de, tu jengat de, si tiny de, muda milar de, muda milu je down down de, muda milu api de. Tapi tu apa jambore? Nim, ngaku berdua suatu ini, ngasi ka, ni si down ni. So air ma, tu apa zakah jo jangan ne, tu apa jole, ngapi de, jigo tau tau duha, asim pia, jengat cene, asen. Kenal lagi ni. Jono, kena sesuai di kuaya surat kamera jono. Kena naik tu, bawa muzik dua tahun. Lupa ni je, jono teman teman kau, kau lomu, nene insan di sini je jono jipu sah. Dah lupa ni je. Pernyata lupa ni juga apa je? Jengah je nene asin kenal lagi ni. Asin surat tu, amiran supply ka sini lah pilih. Tapi nanti bila dah mau, ni ane jangan bila mau, kita orang pejaga amiran flow ni lah pilih. Yang ye cipar, elu. Jono, eri di mewuting ni ya, tu di pejane connect ke dua re, encounter pilih biar kama, halong tiga time tu tu jua gua tu pilih dua re, mesia gua tu bi, ngajang gua tu pilih re, laji jal. Jono ni macam senja pilih ni, aje gua. Thalai baru luda gaga, ni ane lockdown luda mewuting dia awak segah gua, tuh orang baru naram le. Tuwa nama dia. Ni bayi labio ni ada labio mana? Tapi pejaga tema cinta lara, pejaga authority balara, pejaga tegu balara kama, ada luri makanan. Makanan ni tuwe di mewut mibio itu utwa lara, cire nembio ane mahu ngarole kurang jabio jauh ni. Eri macam no babio leso kan di hari ko jono palure lu salibo no John. Siapa ikan jili ngasal lili gitu, emphasize lo bila palu ko. Elu, satu orang siapa mana? Yesus kali ini gua tahu tu di nampak jengah umi, ngapi tu jigo tahu tu muka jengah cene sen kenal lemi, ngapi tu jadi tu tu naik tawara atas senjian lunga. Tuatoh sanyi pilemihu mainom. Jenaruh pihazi ya kaunji yare, atte sanyi jenaruh tau yare, jenaruh di rumah mateng tahu, jenaruh jika si tuatoh, jenaruh atte dahu pihaga pisi jene. Dahga jenaruh pihaye chance pide, pihaye jenaruh lawsi jene ya pide. Tu kaunji u jenaruh di rumah teh tahu mahu, kaunji u jenaruh tu dibahu we bebu pide. Ane pada biro, jono baca ku tak beli jono. Jono ru alam kena ga jono beli dah le. Aku mienya lu jono ru ajar. Tapi macam jono ru alam apa yang
ကိုကနိုင်လှုပ်လို့တယ်ဖျားသခင်အတုံးချခြင်းကိုခံလို့တယ်ဖျားသခင်အတုံးမချနိုင်လို့တယောက်မှမရှိဘူးကျွန်တော်ပြောလို့တယ်ဒါပေမဲ့သူနဲ့ကနိုင်လှုပ်ဖို့တော့အရေးကြီးတယ်ဖျားသခင်ကနိုင်လှုပ်လို့မရလူတယောက်မှမရှိဘူးဒါပေမဲ့သူနဲ့ကနိုင်လှုပ်ဖို့အရေးကြီးတယ်ကျွန်တော်အသက်တာကြီးကျွန်တော်ပြန်ဆန်းစစ်အောင်သက်တာကြီးမှာဖျားကြီးကိုကျွန်တော်လာတယ်ဒါပေမဲ့အရာဝတ္ထုတယောက်တစ်စုံတယောက်က
ဖျားเจ้าကိုလာတယ် Bible study ကိုလာတယ် revival service ကိုလာတယ် ဖျားနဲ့ connect မလုပ်ဘဲနဲ့ပြန်သွားရတဲ့အချိန်တွေရှိတယ်အဲ့ဒီအချိန်ဒီမှာကျွန်တော်တို့ဘေးရာကကျွန်တော်တို့ကိုဖျားနဲ့ connect မလုပ်တာစီထားတာလေကျွန်တော်မျိုးစစ်ကျဲတဲ့ parable အကြောင်းအားလုံးသိတယ် သူ 4 ချက်ပြောထားတယ်ကြောက်ပုံမှာကြားတယ် မြေလမ်းပေါ်မှာကြားတယ်ကြောက်ပုံမှာကြားတယ်စူးပုံမှာကြားတယ်ကောင်းဆုံးမြင်မှာကြားတယ်ဒီနေ့ကျွန်တော်အဲ့ဒီမှာဖတ်ရင်တူတရာချက်လေးကကျွန်တော်ခေါင်းထဲကိုဝင်လာတယ်တူတရာချက်ကပါလို့အဲ့ဒီမျိုးစေ့ကတဲ့ကြောက်ပုံမှာကြားတဲ့ခါမှာသူကရှင်သန်ခြင်းပေမဲ့အမြင့်မစွဲဘူးတဲ့အမြင့်မထွက်နိုင်တဲ့အတွက်နေပူလာတဲ့ခါမှာသေသွားတယ်အဲ့ဒီအမြင့်ဆိုတဲ့စကားလေးကသူကမရှင်သန်ခြင်းတာမဟုတ
tu te doa lah. Jenaruh adat dari mana? Jenaruh penyaji gua lain ni, hari caw di tuat time ni jalan. Jenaruh alon tu ya, no? Jenaruh alon gua rokun lo nai ni, tapi di dekuk rokun lo nai sura jari sih. Lu nai gua jenaruh simpan ni, tu dia orang asa kawan dia nai sura cini jenaruh sih. Kau melo nai jenih, mana lu jenih? Biro jenaruh tu. Aku ni nak kah mah, jenaruh, wahamnya orang ni ni cini siapa kah mah? Pihaja orang lain ni, eri di mana jenaruh jadual ada, pihaja itu jenaruh miao do. Eri cini a jenaruh pihaga konai lupa yang kere, pihaga tungca bu yang kere. Kena jenaruh mobile phone jauh jenaruh pertama tu pihor. Mobile pun mak, for example jenaruh thalai par, senggal le, senpi le, signal le siapa. Tak kah ni jah jenaruh signal piak tu ari a cini siapa. Belu jenaruh niya marai kah. Jenaruh niya, piaya piaya kalau si bidah piaya, jenaruh niya mana ni dekama, air piaya tinggal konak melonai. Jenaruh berdua mak kerja melu, halon ti, jenaruh terkali loya mana ni dekasi. Piaya ni konak lo jenaruh lo ni dekaga, piaya ni wezi dekaga piade soin, airaga air caw piaya piade. Jenaruh belum mak piaya ni konak lo ni mamu. Jenaruh addiction jauh jenaruh senar dekama, addiction ni. Nisa so, definition of people say, first thing in the morning, jenaruh kau ni bau wenala. Piyah wenala, mesa jenaruh kau ni dini lom eh jari wenala. Dahmu jenaruh tu dia, check tu suruh. Eye opener, mulai nane jenaruh, check tu tau dah. Dahmu sili tu lejak dua rala. Jenaruh biasa napa tu, first thing in the morning, jenaruh ye kerja ni dah connection ya, tension tau punya no, di piyah ni berpiyah. Eri, tu niaw jure ya alun addition je de. Jenaruh kena biar niaw mana. Jenaruh gambling tu alun ni biro pihon ni connect lalu lor macam ni. Jenaruh pornografi je ni biro pihon ni connect lalu je ni lor. Jenaruh belum macam ni. Taka jenaruh ye ada dah mah. Jenaruh niaw mana ni je ni siye, cai mana ni je ni siye. Signal piak tuar. Pihon macam siapa mahu pihon ni connect lalu macam ni je de. เจ้าหนูรู้เล่าเช่นเนี่ยผิวเปลี่ยนเช่นเนี่ยแต่ใครจะไอ้ที่มาเปลี่ยนมีอยู่ในตัวเด็ดไอ้ที่เชื่อมันนี่มีตัวมีเชื่อมารีมีตัวมีไงเจ้าหนูเปลี่ยนเส้นสายคำมาอารมณ์ที่เรื่อยตู้จะเอาไปเนี่ยอยากจะงานอยากสิบุเรื่อยอ่ะคู่นี้เรื่อยมีตัวกันเลยเนี่ยอยากจะมาหอบุเจ้าหนูบาดเจ็บเจ้าหนูเส้นสายดีมีตัวมีดีเรื่อยตู้ยงทั่วเช่นมาเบยงทั่วเช่นมาได้ไหมตู้อะไรมาแบบเปลี่ยนเช่นเลยตัวเร่ แต่ยังไม่บุญยังไม่ต้องยังไม่เลี้ยงไม่ง่ายคุชชายกูร้องสู้หลายทีพี่แต่เมื่อตัวไอเดียมันยังทั้งเช่นมูลายังทั้งเช่นเนี่ยฉะนั้นอารมณ์ที่เนี่ยน้องอารมณ์ที่อะไรจะเป็นอะไรทุกวันจะสู้เอาก็เลยเดอะกอริงดูเอาว่าจะดูเดียสังคันจีงาเงี้ยสักคนเสียลูมีดีกาครีโดนายชิลีอัตเตปยูบีโนตระวาพี่เดฮานอยารูดีพี่ฮานอยีคัดเองนอยารูดี
အဲ့ဒီမှာအရေးကြီးတဲ့ချက်ကဆက်ရှိရဲ့ပထမပိုင်းထိုးတုတ်ဖြစ်တော့ဘုရားရဲ့တကူတော်ကြောင့်ဖြစ်တယ်ကျွန်တော်တို့မလုံနိုင်ပါဘူးကျွန်တော်လူတိတဲ့အပြင်နဲ့လူမတိတဲ့အပြင်နှစ်မျိုးပဲရှိတယ်လူတိတဲ့ အသက်ရှင်ရာစီးထွက်ရာမြင့်ဖြစ်သွားပြီးတော့အားလုံးတို့ကောင်းကြီးဖြစ်စီတာဖြစ်တယ်အဲဒါကြောင့်မို့အဓိကတော့ဘုရားနဲ့ကျွန်တော်တို့ရအောင်ကောင်းတဲ့လုပ်ပါတင့်မှာရှိတဲ့အဒီရှင်ဘာပဲဖြစ်သူလုံနိုင်တယ်ဆိုတော့ကျွန်တော်အနည်းငယ်ပို့ပြောလို့ရတယ်လို့ဒါကခုနကျွန်တော်ပြောတဲ့ဟာဖြစ်တယ်ကျွန်တော်တို့အမြင့်တက်ခြင်းလေလေဘုရားနဲ့ပို့ပြီးတော့ယင်းဤကျွမ်းမှုရှိဖို့ရည်ကြီးလေလေဖြစ
ပြီးတော့မှကျွန်တော်တို့အပေါ်တက်ရမှာဖြစ်တယ်ကျွန်တော်ဒါလေးကကျွန်တော်ဖတ်လို့ရဲလို့ဖရားရဲ့အကျင့်စီကျွန်တော်ရဲ့ပိုဇီရှင်ကျွန်တော်တို့ဘုရားသားရတဲ့အသော်ရတီဘုရားရဲ့ကျွန်တော်ရဲ့လိုက်ရဲ့ပလန်ကကျွန်တော်မပြောခင်မှာဒီအရာလေးကိုကျွန်တော်ဖတ်လို့ရဲငါ့ကိုယုံကြည်တော်သူတည်စံစာလာသည့်အတိုင်းအသက်ကြီးထွက်ရာဆန်းရည်တွင်ဖြစ်လိမ့်မည်ဟုမိန်တော်မူ အများကြီးမပြောဘူးနော်ကျမ်းစာတက်တဲ့လူမပြောဘူးတရားဟောတတ်တဲ့လူမပြောဘူးသမင်းချတ်တဲ့လူမပြောဘူးသူပြောတာငါ့ကိုယုံကြည်တော်သူသည်ကျမ်းစာလာသည့်အတိုင်းအသက်ကြီးထွက်ရာဆန်းရည်တင်ဖြစ်လိမ့်မယ်โอเคကျွန်တော်ဒီနေ့မနေ့ကကျွန်တော်အဲ့ဒီမော်လီမှာတက်တဲ့ခါမှာအဲ့ဒီဒီ ဒီစကြေလာပါနော်ဒီစကြေရေလေးဆက်ခွန်မှာရှိတဲ့ຢာလေးကိုကျွန်တော်ပြောလို့အသေးပေးလူလည်းရှိမှာပါဒီပုံလေးကကျွန်တော်ဘာတစ်ခါကျရင်ပုံလေးပြတော့ကျွန်တော်ပို့ပြီးတော့ရိတ်မြင်တယ်ပေါ့နော်ဒီဟာကကျွန်တော်ရေရုရှလင်မှာရှိတဲ့ပလင်ဖြစ်တယ်အဲ့ဒီပလင်တော်ရင်းနေပြီးတော့ရေစီးထွက်လာတယ်ပေါ့နော်အနောက်ဘက်ကိုသွားရတဲ့ဟာရှိတယ်အရှေ့ဘက်ကိုသွားရတဲ့ဟာရှိတယ် နောက်ဘက်ကိုသွားတဲ့ဟာကကျွန်တော်တို့ဇာခရီတဲ့မှာပြောထားတယ်မြေထဲပင်လယ်တွေကိုသွားတယ်အရှေ့ဘက်ကိုသွားတဲ့ဟာပင်လယ်သေးတဲကိုသွားတယ် Dead Sea တွေကိုသွားနော်အဲ့ဒီအကြောင်းလေးကိုဒီနေ့ပြောမှာဟေဇေကျေလကအရှေ့ဘက်ကိုသွားတဲ့ဒီမြေကြီးအကြောင်းကိုသူပြောခဲ့ခြင်းဖြစ်တယ်အဲ့ဒါကကျွန်တော်ရဲ့ဘုရားသမတ်တာ ဣရုရှလင်တెంပယ်ပလင်အောက်ကနေရေစီးထွက်လာတာကိုသူ့ကိုပြတယ်အဲ့ရနေပြီးအရှိဘက်ကိုသွားတယ်အရှိဘက်ကိုသွားတဲ့ခါမှာပထမတိုင်းကြည့်တယ်ကျွန်တော်ခြေချင်းဝင်အန်ဂယ်အထိပဲရှိရဒုတိယတိုင်းကြည့်တယ်ဒူးကောင်းရောက်လာတယ်နောက်ထပ်သွားပြီးတိုင်းတယ်ခါကိုရောက်လာတယ်နောက်တိုင်းတယ်မမီတော့ဒီကုလုံးနစ်မြုပ်သွားတယ်ဒီအဲ့ဒီမြေကြီးကညှင့်လာတယ်အဲ့ဒီနေရာမှာလဲ ဖျားခင်ရဲ့အကျံစီရွေရွေချက်ရှိတယ်ပထမသူတိုင်းကြီးတဲ့ခါမှာခြေချင်းဝက်ပဲရှိတယ်ဒုတိယဒုတိယရောက်လာတယ်တတိယခါးရောက်လာတယ်ပြီးတော့ဒီကုလုံးနစ်မြုပ်သွားတယ်အဲ့ဒီရေကဆက်စီးတဲ့ခါမှာတဲ့ဒီကမ်းခြေမှာအပင်တွေပေါက်လာတယ်တဲ့အဲ့သူ့ရဲ့နှစ်ဖက်ကမ်းခြေမှာသစ်ပင်တွေပေါက်လာတယ်တဲ့ပြီးတော့သူဆက်စီးတော့ခုနကဘယ်အချိန်မှာဆုံသွားလဲ Dead Sea ပင်လယ်တွေမှာဆုံသွားတယ်တဲ့အဲ့ဆုံသွားတဲ့ခါမှာအဲ့ဒီခြေပင်လယ်ရေကရေငန်းနေပြီးတော့ fresh water ရေကျိုးဖြစ်လာ အဲ့ရေကျိုးတွေမှာအသက်ရှင်လာတယ်ငါးတွေပြန်လဲပြီးတော့ရှင်တန်လာတယ်ဆိုတာကိုပြောတာချင်းဖြစ်တယ်အဲ့ဒီမှာအချက်ကျွန်တော်ပြောချင်တဲ့အချက်ကခုနရေတဖြည်းဖြည်းနစ်မြုပ်လာခြင်းဖြစ်တယ်ဖျားရဲ့ပလင်တော်ဘုကကျွန်တော်တို့အတွက်စီးဆင်းလာရေဟာကျွန်တော်တို့ခြေချင်းဝတ်ပဲဆိုရုံပဲမဟုတ်ဘူးဒူးကောင်းပဲနစ်ယုံပဲမဟုတ်ဘူးခါးပဲနစ်ယုံပဲမဟုတ်ဘူးတို့ဒီကုလုံးကိုနစ်မြုပ်သွားစ
tin phit de ka dai mo ma tu takha de pyo da bi bi tin twe once for all takha de nin no ye a pyet twe nin no ye chain chin ni a lo ka dai mo ma takha de sin twa bi chano ro du gaung le be pe lai da mo nin du gaung me lo myauk twa bi kha be lo myauk twa bi de ko long twe phaya ga tu ye a tat ne tu ye a twe ne chano ro twe takha de si twa bi bi phit de a ri mi ye ga
The Golon name we see where I come. General lavish. Quaplaga shanashima. Eddie Yaga, Miga, Rivaga, General Pidore. Eddie General season and Niyama, General Tidu and Niyama, a pain if Jan Paulare, a diri Jan Dilare, Pinle de Kunava, Mudminga, Shinene, Nidam, Mudipide. She married Mudmia. Do you boga, Shin, a dead or shunit? I met Duboa hopeless bed. Along it, Lenu to Yapide. Time met Pinle de Deo Yadware, Eddie. အသက်ရှင်တဲ့အရေးရှိတဲ့နေရာမှာငားရီအသက်ပြန်ဖြစ်လာတယ်အဲ့ဒါအကြောင်းလေးကကျွန်တော်တို့ကိုဘုရားရဲ့အီတာနယ်ပလန်ဖြစ်တယ်ဘုရားကကျွန်တော်တို့ကိုလှုပ်စေခြင်းနဲ့ကောင်းကင်ဘုံထိကောင်းကင်နိုင်ငံတော်ထိအဲ့ဒီအတိုင်းကျွန်တော်တို့သွားရမှာဖြစ်တယ်ကျွန်တော်တို့ဘုရားကအသက်ဆိုင်ရေးပေးလိုက်ပြီကျွန်တော်တို့တကူလုံးကိုညှို့သွားစေပြီကျွန်တော်တို့အဲ့အတိုင်းဆိုပြန်ပြီးတော့ flow အဲ့ဒါလေးကျွန်တော်တော့ကြံကြယ်လေးမြင်ရမယ်လို့မြင်နေကျွန်တော်ဒီကနေဖတ်မယ်နော်ရေစကြည်လအခန်းကြီး59အငယ်9ကနေ9ပြင်စင်ကမျက်နှာနှစ်ဖက်၌များစွာသောအပင်ကိုမြင်ရတယ်ကျွန်တော်အဲ့မှာ highlight တော့အပင်ကိုမြင်ရတယ်တဲ့ထို့သူကလည်းထို့ရည်သည့်အရှိရေမှာစီတော်လျှောက် to be my eye and dead when die. Timaro, Bamalu, I know you there. English were dead sea of Georgian Pete. I ye the Chole me. Attention, Lushada, the Rab, Numuro, the two Miao Doka, two Yaduna, attention, you. Lomiado, Nado, Lesijai, two me the Chudoja, shall she the Miao Yadunai, the Rab, Numuro, the attention like me. Piapis is in a general career, that are Jonji Dure, that are Pete. Duga General, a day, BBB. ကျွန်တော်တို့စီးထွက်စေခြင်းနဲ့ကျွန်တော်တို့နဲ့ထိတွေ့လူတွေအားလုံးမှာအသက်ပြန်ဖြစ်ဖို့အသီးသီးဖို့ပြင်ပဖို့ရှိတယ်။ပြီးတော့ဆနစ်ကိုကျွန်တော်ဖတ်လို့ရတယ်။အဲဒီဆနစ်ကကျွန်တော်တို့ဘုရားရဲ့အီတနာပလန်ကျွန်တော်တို့ကောင်းကင်ဘုံထိသွားမယ်အရာကိုဘုရားကဒီမှာစတင်ပြီးတော့ဖော်ပြထားခြင်းဖြစ်တယ်။မြေကမ်းနားနှစ်ဖက်၌စားစရာကောင်းသောအပင်မျိုးမျိုးပေါက်လိမ့်မည်။အရွက်လည်းမညိုနိုင်ရ
ကျွန်တော်ပြောချင်တာပါကျွန်တော်တို့ဒီခုအသက်ရှင်နေတာကဒီဘဝအသက်တရားနဲ့ဆိုင်တဲ့ပြီးတော့ဒိုင်ရိုက်ကုတ်လုပ်ထားတဲ့ ရေစကြည်လာလေးစက်ခွန်စနစ်နဲ့တူရဲဟာကရီဗလူရှင်းကျွန်တော်ဗျာဒိတ်ကျန်23တိတ်ကနေ၃နှစ်မှာရှိရပေါ့နော်အဲ့ဒါလေကျွန်တော်ဖတ်လို့ပါတယ်အဲ့လိုဒီနေ့ပြောခြင်းတဲ့အကြောင်းအရာတွေမှာအဲ့ဒီမှာကျွန်တော် ဒီတက်ကိုဖြတ်တဲ့ခါမှာနှစ်ဖက်မှာအပင်အသက်ပင်နေတည်လာတယ်အဲ့အသက်ပင်ကတလားကိုအတီးတစ်မျိုးတည်တယ်အဲ့လဆင်တည်တယ်အရွက်ကလည်းမညိုနွမ်းဘူးကျွန်တော်တို့ကိုဟီလင်းပေးတယ်ခုနကဇေဇေလေးဓာတ်တွေမှာဖော်ပြထားတဲ့ vision နဲ့ကျွန်တော်တို့နောင်တမန်တော်မှာအီတန်နာမှာကျွန်တော်တို့တွေ့ရမယ့် vision ကျွန်တော်အရင်တုန်းကသစ်နှစ်စင်းတဲ့အဲ့ဒီ river ကိုစီးဆင်းလာတဲ့လူတွေရှိတယ်သူတို့အပြင်ကျွန်တော်တို့ယုံကြည်ခြင်းရတယ်ကျွန်တော်တို့ရှင်သန်တယ်ကျွန်တော်တို့အသီးသီးတယ်ကျွန်တော်တို့အသက်ဖြစ်တယ်အခုခေတ်ကကျွန်တော်တို့ရဲ့ကာလရောက်ပြီကျွန်တော်တို့အသင်းတော်ရဲ့ကာလရောက်ပြီဒီ river ကတော့ဆက်စီးနေမှာပဲ river ကတော့ကျွန်တော်တို့ဆက်စီးနေမှာကျွန်တော်တို့ဘုရားသခင်အသုံးမပြုတ်နိုင်တဲ့သူမရှိဘူး let the river flow လုံးလာသူကတော့ပြောထားပြီးပြီ wherever it is go there will be life there will be fruits ပြောထားပြီးပြီဒါကျွန်တော်တို့ကိုဘုရားဖြစ်တဲ့ eternal plan ဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာလူတိုင်းမှာဘုရားရဲ့အသက်ရှင်ခြင်းကယ်တင်ခြင်းစုကျေစုကိုသူတစ်ပါးကိုဝေမျှဖို့ကျွန်တော်တို့မှာတာဝန်ရှိတယ်ကျွန်တော်နဲ့တွေ့တဲ့သူရဲ့အသက်တာ
ဖျားရဲ့ကေတင်ချင်းကိုရရှိစေဖို့ဖြစ်တယ်လူသုံးမျိုးကျွန်တော်ပြန်ပြောလို့တယ်ဖျားသခင်အသုံးမပြုနိုင်ဘူးဖျားသခင်ကကွန်နက်မလုပ်တိုင်းတာပဲရှိတယ်ခုနကနမတ္တကခုနရှမာရိမြို့သမီးငယ်အဖြစ်များတယ်လူရှိမှအဖြစ်ရှိတဲ့မြို့သမီးဖြစ်တယ်ဒါပေမဲ့ဖျားနဲ့တွေ့တဲ့အခါမှာပြောင်းမြန်လာလိုက်တဲ့အသက် ချစ်အကောင့်တန့်ဖြစ်တယ်စကဲရဲ့တက်တာချမ်းသာတယ်ဒါပေမဲ့လူမြင်ကတ်တယ်သူချစ်လို့ရင်လုံမလို့ကျွန်တော်ဘာမှမဖို့ပြထားဘူးဒါပေမဲ့သူ့အိမ်ကိုဖျားရောက်သွားတဲ့အခါမှာစီးထွက်တာကျွန်တော်ဖတ်ရတာကအဲ့ဒီမှာပဲပြောတယ်သူ့ရဲ့ဥစ္စာတဝက်ကိုစင်းစားတွေကိုပေးမယ်သူချစ်လို့ထားတယ်သူမတရားကောက်ထားရင်လေးစားပြန်ရုံပဲဒါကအရင်ငယ်ကဇကဲအဲ့မှာမပြောဇကဲအဲ့ဒီတစ်ခါမှမပါတယ် ယေရှုဝင်သွားတယ်ယေရှုနဲ့ကွန်နက်ဖြစ်သွားတယ်သူတပါးအတွက်ကောင်းကြီးဖြစ်သွားတယ်ကျွန်တော်တို့ဂျန်တိုင်းတွေတပါးမျိုးသားတွေအတွက်ရှင်ပေါလုအရန်ကြိုက်တယ်ရှင်ပေါလုရှောလုကနေရှင်ပေါလုရှင်ပေါလုဘာဖြစ်လဲစံစာအရန်တတ်တယ်လောကိုပိုင်တယ်သူတစ်ခုပဲလို့ရတယ်ဘုရားနဲ့သူ connect မလုပ်သူကဒမတ်စကပ်ပြို့သွားတဲ့လမ်းမှာဘုရားကလဲကြစေတဲ့ခါမှာ तू မေးတာမေးကွန်းကသခင်နဲ့ကိုရောကဘာလုပ်လဲတဲ့ ဒီတန်းစာတွေသူအကုန်ရတယ်နော်ဒါပေမဲ့သူမသိဘူးအဲ့အသက်ရှင်တဲ့အရှင်နဲ့အဲ့ဒီမှာဘုရားကတခါတည်းကွန်နက်လုပ်လိုက်တယ်သူ့ရဲ့အမြင်ဖုံးနေတယ်ဝါးနေတာတွေအကုန်လုံးကိုငါးကြီးကွာကြသူပါအမြင်သိဖြစ်သွားတယ်အဲ့ဒီမှာဘယ်သူတွေကောင်းကြီးဖြစ်သွားလဲကျွန်တော်တွေကောင်းကြီးဖြစ်သွားတယ်တကယ်လို့ရှင်ဘောလူကသာဒီယူရမျိုးအတွက်ပဲရှိမယ်ရှင်ဘောလူမပြောင်းလဲဘူးဆိုရင်တပါးမျိုးသားတွေကတ
ဒီနေ့မှာကျွန်တော်တို့အဲ့မြေပင်ကမ်းခြေကအသီးသီးရအပင်အခြေအနေမဟုတ်တော့ဘူးကျွန်တော်တို့ကလည်းမြေပြန်ဖြစ်သွားပြီကျွန်တော်တို့ကိုယ်တိုင်စီစဉ်ရမယ်အချိန်ဖြစ်တယ်နောက်ဆုံးပေါ့နော်ကျွန်တော်ဗာပြောကြလို့လဲဆိုတော့ဒီနေ့ဒီအသင်းတော်ဒီနေ့ထဲမှာပဲကျွန်တော်တို့စဉ်းစားကြည့်ပါတခါမှကျွန်တော်တို့မဖြစ်ဘူးတဲ့ ဒီစာဖြစ်ထရိနင်းရေနော်သူများတွေလောက်တာကြားဖို့ဒါပေမဲ့ဒီတိရောက်လာပြီကျွန်တော်ပြီးတော့ဒီမစ်ရှင်ကျွန်တော်တခါမှမလုပ်ဘူးတဲ့အရာဖြစ်တယ်ကျွန်တော်တို့ခုစတင်လုပ်နေပြီဘုရားကဒီသင်းတော်ကိုအဲ့ဒီသူ့ရဲ့အသက်ရှင်ရာစီးထွက်ရာမြစ်ဖြစ်စေခြင်းတယ်ကျွန်တော်တို့ကဒီထဲမှာပဲရထားမလားကျွန်တော်တို့ဒီအသင်းတော်မှာပဲကျွန်တော်တို့အဲ့မြစ်ရေစုကျွန်တော်တို့အထင်ရနေပြီကျွန်တော်စီးထွက်ဖို့
ကျွန်တော်လုံးဆောင်ခြင်းတစ်ခုဆိုင်ကတခါလေကြာရင်တိုက်တစ်ခုခုနကျွန်တော်ပြောတဲ့တိုက်ကြီးပေါ့နော်အပေါ်မြင့်နေဟာကိုပဲကြည့်တိုက်တစ်ခုကဖောင်ဒေးရှင်းမရှိဘဲနဲ့အပေါ်ကိုမြင့်တဲ့ဆိုရင်မုံတိုင်းလာနေချက်ချင်းလဲသွားမှာဖြစ်တယ်အဓိကဆိုးစားဖတ်စတင်ဖတ်စ်ပဲကျွန်တော်တို့ဖျားနေအရင်ကွန်နက်လောက်ကျွန်တော်ကြမ်းကြက်လေးပြောလို့တယ်ကျွန်တော်ရှင်းဟိုကျွန်တော်ကဟိုရှာရဲခါမ
ပြီးတော့အားလုံးသိရဲ့ဆာလန်20တုံးထာဝရဘုရားဒီငါဤတူရင်းဖြစ်တယ်ငါဒီဆင်းရဲမခံရဆင်းလန်းသောကျက်စာရနဲ့ငါ့အိတ်စီတယ်ထာဝရဘုရားကိုယ့်ရဲ့တူရင်းအရင်ဖြစ်ဖို့လိုတယ်နော်ဆင်းလန်းတဲ့ရင်နော်ဆင်းရဲမခံရရနောက်မှလာတာဖြစ်တယ်နော်ကျွန်တော်တို့ကိုးစားမှရင်ဖြစ်တယ်ပြီးတော့ဘုရားနဲ့ကျွန်တော်တို့ကားတိုင်းမှာဘုရားနဲ့ကျွန်တော်တို့အရင်မှန်မှာပြီးမှသူတပါးကိုကျွန်တော်တို့ကစပ
Love God, love neighbors, no? Then, if you have a Saint Long Jim,
ဆွမ်းတက်ကြည့်ရှိသမျှဉာဏ်ရှိသမျှချစ်လို့ဒါကပထမပညာဖြစ်တယ်ဒုတိယပညာလို့သူမပြောဘူးဖျားကိုအရင်ချစ်ပါဖျားကိုအရင်ကွန်နက်လုပ်ပါပြီးတော့မှသူတပါးကိုကျွန်တော်တို့ချစ်နိုင်မှာဖြစ်တယ်သူတပါးအတွက်ကျွန်တော်တို့စပ်လုပ်နိုင်မှာဖြစ်တယ်ကျွန်တော်တို့ first thing first ပဲဖြစ်တယ်ရောက်စီတိုင်းကိုဖျားချင်းတကယ်ပဲဖျားတုံးချတဲ့မိသားစုတွေဖြစ်ဖို့အတွက်ဆူတောင်းပေးတယ်ကျွန်တော်တို့အသက်ဓာတ
Rebecca Barry, Cassi Tadle, Tune Conelumia, Benia Matronia, Manile, Loya Manitle, Generally at Wicko Manitle. Digaga, Piago General in Conelopa, being let the river flow through us. Piasking Chichimita, Piasking Kaumiachin, Piae, Ning Dechin. Eddie Susie Along with Yashi Biro, Eddie Along with Yossi Dango Pianle, Season Angu, Yossi Dango, the no, no good bad on eh, Kongi Piba, Elo Yossi Dango, Piatin Kongi Piba, eh?